ဝိုင်းမကြမင်္ဂလာပွဲမှာအလှပဆုံးဖြစ်ချင်သူတွေအတွက်ပွဲတက်ဝတ်စုံများနဲ့စပတ်ကြကြလှပချင်သူတွေအားလုံးအတွက်ဒီဇိုင်နာရင်သူဆွေရဲ့ Fashion Villa Dressing House ရန်ကုန်မြို့တက်မတော်ခမ်းမမှာကျင်းပနေတဲ့ရန်ကုန် International Lifestyle Furniture Fair 2018ပြပွဲမှာနိုင်ငံတကာနဲ့ပြည်တွင်းကုမ္ပဏီပေါင်း40ခုနဲ့ပြကန်းပေါင်း200ကျော်ပါဝင်ပြသလျက်ရှိပါတယ်။ပြပွဲကို April 23ရက်နေ့ကတည်းကစတင်ကျင်းပတာဖြစ်ပြီး30ရက်နေ့ထိကျင်းပသွားမှာပါ။ပြပွဲကိုတနည်းနဲ့ကျင်းကျင်းပတာဖြစ်ပြီးအခုနှစ်ရဲ့စက်တင်ဘာလမှာလည်းကျင်းပဖို့ရှိပါတယ်။ပြပွဲကျင်းပတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးပြပွဲကျင်းပရေးကော်မတီဥက္ကဋ္ဌဦးမင်းသိန်းကပြောပါတယ်။18ကျင်းရှိပြီပေါ့နော်။ဒါဒီပြပွဲကိုကျင်းပတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်မြန်မာပြည်မှာရှိတဲ့မြန်မာပြည်သူပြည်သားတွေအိမ်သုံးပစ္စည်းတွေဒုံးဒုံးပစ္စည်းတွေကိုတနေရာထဲမှာပဲလူလယ်ကူနဲ့ဈေးနှုန်းတက်တာစွာနဲ့ဝယ်ယူရရှိဖို့အတွက်ကိုရည်ရွယ်ပြီးတော့ပြပွဲကိုကျင်းပခြင်းဖြစ်ပါတယ်။ပြိုင်ဆိုင်ဈေးနှုန်းတက်တာနဲ့ပြိုင်ဆိုင်လျှော့ရောင်းနဲ့နောက်ပြီးလို့ရှိရင် quality တွေကလည်းတစ်ခုနဲ့တစ်ခုကကုမ္ပဏီတစ်ခုနဲ့တစ်ခုပြိုင်ဆိုင်လုပ်တဲ့အကြောင်း quality ကတဖြည်းဖြည်းပို့ပြီးပြင်သက်လာတာပေါ့နော်။အဲ့လိုမျိုး quality တစ်ခုတစ်ခုမြင့်သက်လာတဲ့အကြောင်းကျွန်တော်သုံးဆွဲတဲ့ပြည်သူလူထုအနေနဲ့နိုင်ငံခြားကိုပို့နေတဲ့ကုမ္ပဏီတွေဈေးပစ္စည်းတွေကိုကျွန်တော်တို့မြန်မာပြည်သူပြည်သားအနေနဲ့သုံးဆွဲလို့ရရှိရန်ရည်ရွယ်ပြီးတော့ဒီပြပွဲလေးကိုနှစ်စဉ်ကျင်းပခြင်းဖြစ်ပါတယ်။ဒီပြပွဲမှာ Prevoga နဲ့ဇိန်ခံပစ္စည်းကုမ္ပဏီတစ်ခုဖြစ်တဲ့ Netray Company Limited လည်းပြပွဲမှာပါဝင်ပြသနေပါတယ်။ဒီကုမ္ပဏီဟာအစိမ့်မြင့်ဇိန်ခံပစ္စည်းတွေလူသုံးဆောင်ပစ္စည်းတွေကိုပါဝင်ပြသထားပြီးဝယ်ယူသူတွေစိတ်တိုင်းကျဖြစ်စေဖို့ဆောင်ရွက်ထားပါတယ်။ကုမ္ပဏီကပါဝင်ပြသမှုနဲ့ပတ်သက်ပြီး Marketing Manager ဖြစ်တဲ့ Novarial Boundary ကအခုလိုပြောပါတယ်။ကျမတို့ဒီမှာ Platinum Sponsor ဖြစ်ပေါ့နော်။နှစ်တိုင်းပါဝင်ဖြစ်ပါတယ်။အာ10ခုနှစ်တွင်လောက်လည်းရှိနေပါပြီဟုတ်။ပြီးတော့ကျမတို့ပြသတဲ့ဥစ္စာတော့ Living Lifestyle ပေါ့နော်။လူတွေရဲ့အိမ်သုံးဆောင်ပစ္စည်းဒီစိန်ခံပစ္စည်းအကုန်လုံးပြသပါတယ်။ခုပြပွဲမှာ Prevoga အမျိုးမျိုးလူသုံးကုန်ပစ္စည်းမျိုးစင်ကပစ္စည်းမျိုးအစရှိတဲ့ပစ္စည်းတွေကိုပြသထားပါတယ်။ဒါ့အပြင်ဝယ်သူ customer တွေအတွက်ကျပ်စဲသိန်းအထက်ဝယ်ယူသူတွေကို suite yon spring ဝယ်ရာရေခဲတက်တာအစရှိတဲ့လူသုံးကုန်ပစ္စည်းတွေကိုကန်ဆယ်မဲ့ season တွေနဲ့ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ပြပွဲကိုနှစ်စဉ်တစ်နှစ်နှစ်ကြိမ်ကျင်းပသွားမှာဖြစ်ပြီးဆိုရကလည်းထောက်ပံ့မှုတွေပြုလုပ်သွားမှာလည်းဖြစ်ပါတယ်။